ကျောက်ပြူမျိုးနယ်နဲ့အမ်းမျိုးနယ်ကြားရှိကံရိုးတန်းတွေမှာဂုံးအမြောက်အများတေဆုံးမှုကိုကွင်းဆင်းစစ်ဆေးခဲ့ပါတယ်ကိုအောင်သတင်းပေးပို့ထားပါတယ်ရှင်ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်လောင်းချောင်းမြစ်အထက်ပိုင်းကြောက်ဖြူမြို့နယ်အမ်းမြို့ကြားကကျယ်ဝချောင်းကမ်းဘေးမှာဂုံးတွေအမြောက်များတည်ဆုံနေတာကိုစက်တင်ဘာ22ရက်နေ့ကတွေ့ရှိခဲ့ရတာပါအခုလိုဂုံးတွေအစုလိုက်ပြုံလိုက်တည်ဆုံတာကိုလွန်ခဲ့တဲ့2လလောက်အတွင်းတန်စစ်မြစ်တစ်လျှောက်ရေတုညဉ့်ဉန်းမှုတွေဖြစ်ခဲ့တဲ့နောက်ပိုင်းမှာမှစတွေ့လာသလိုဂုံးကောက်ရမှာလည်းအခက်အခဲတွေရှိနေတယ်လို့ဂုံးကောက်သူတွေကပြောပါတယ်အလုံးကြီးရောသေးသေးလေးရောအပေါင်းတွေအရင်ကမတည်ဘူးလေဒါကမှမတည်ဘူးအခုမှဒီနေဒီကျပြတ်အခုကရှေးဖွေကိုပူလာရှိတယ်။တရရုံးကတော့20ကျုံ20လောက်လို့ရတယ်ဒီပြောက်။အခုကဆိုရင်ဒီမိုက်ကလည်းဒီဘက်ကဆယ်လောက်ပဲဖြစ်လာ။ကုန်းကောက်တဲ့လုပ်ငန်းကိုလုပ်ကင်နေတဲ့ရေလုံသားတွေမှလည်းအရေပြားရောဂါတွေဖြစ်လာတဲ့အတွက်ပြည်내ဆိုးရွားကိုတင်ပြထားတယ်လို့ရေလုံသားတွေကိုကူညီပေးနေတဲ့အမ်းမြုံနယ်ပိုက်လိုင်းရေးရာစောင့်ကြည့်လှုပ်ရှားရေးအဖွဲ့ကလည်းပြောပါတယ်ဒီကုန်းကောက်တဲ့လောက်ကောက်ကိုမင်းကအော်ဒါနေရတဲ့ဒေသခံတွေလောက်တော့တယ်ပေါ့နော်သူတို့အရင်ပြောတယ်ပုံမှာထိခိုက်မှုတွေဖြစ်တာပေါ့အဲ့ဒီအရင်ပြောပုံမှာထိခိုက်မှုတွေဖြစ်တဲ့ပုံမှာကျွန်တော်ပြင်နေလူရောက်ပေါ်တန်းပြရတာပေါ့နော်ကုန်းနေအမြောက်များတည်ဆုံတယ်လို့လူမှုကွန်ရက်ပေါ်မှာတက်လာတဲ့အတွက်စက်တင်ဘာ24ရက်နေ့မှာတာဝန်ရှိသူတွေကွင်းဆင်းလေ့လာတဲ့အခါဂုံးသေးလေးတွေတည်တာကိုတွေ့ရပေမဲ့အခုလိုဂုံးတွေတည်တာဟာလည်းတာမန်ဖြိုးဖြစ်စဉ်တိုင်းတည်ဆုံတာလို့ခရိုင်ငါးလုံငန်းဦးစီးဌာနကသိရပါဗျ။အဲ့တော့ရေရေငင်းငင်းနဲ့ပါညာဆိုတဲ့ဥစ္စာအဲ့ဒီရေရေငင်းငင်းနဲ့ဆိုလို့ရှိရင်ဒီပြန်စတော်ပါတယ်တရားမယ်။အဲ့ဒီနေရာဒီပြန်စတော်တော့ရှင်းနေတယ်။ဂုံးတွေနည်းနည်းပါးပါးတည်တာတော့တည်ဖုံဖုံလေးပေါ့ကုန်းမလို့ပေါ့။အဲ့ဒီတရားလေးဖြည့်ချင်းတည်တာမဟုတ်ဘူး။ပြန်တည်တာဆိုပုံစံနေမှာပေါ့။အကြာပြီးတော့တည်ပြီးတော့ဒီတစ်ဖြစ်ရင်ဖြစ်နေမှာပေါ့နော်ဒီကုန်းတွေကတည်တော့ပြီးရင်ရေရှုထုတ်လို့တည်တော့ပြီးရင်နောက်နေ့တမှနောက်နေ့တမှတပြန်ပေါ်လာတယ်ဆိုတော့သူတို့မျိုးတွေကြံခဲ့လို့ရှိတယ်အခုလိုကွင်းဆင်းစစ်ဆေးပြီးလိုအပ်တဲ့လေလာမှုတွေဆက်လုပ်သွားဖို့ရှိတယ်လို့ပြည်နယ်အစိုးရကိုဆက်လက်တင်ပြပြီးရေညဉ့်ဉန်းမှုရှိမရှိရေတွေမဲနေရတာဟာရေနံသန့်စင်ဆက်ယုံတွေကစွန့်ပြစ်အညစ်အကြေးတွေကြောင့်ဟုတ်မဟုတ်ဆိုတာကိုလည်းစုံစမ်းပေးဖို့စောင့်ကြည့်ရေးအဖွဲ့တွေကပြောပါတယ်ကျွန်တော်ကိုအောင်ပါခင်ဗျာ